မင်္ဂလာပါခင်ဗျာ AOD ကတင်ဆက်နေကြအဒီတာစကားဝိုင်းအစီအစဉ်ကနေကြိုဆိုပါရစေဒီတစ်ပတ်မှာတော့စစ်အာဏာရှင်စနစ်အောက်မှာကြီးထွားလာမဲ့ခရိုနီလက်တစ်တွေအကြောင်းကိုကျွန်တော်တို့ဆွေးနွေးသုံးသပ်မှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခပါကျွန်တော်နဲ့တူတူဆွေးနွေးမဲ့သူကတော့ AOD ရဲ့အဒီတာချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခဟုတ်ကဲ့အခုဒီစစ်တပ်ကအာဏာသိမ်းလိုက်တာတော့9လကျော်သွားပြီဒီလိုအာဏာသိမ်းဖို့အတွက်ကိုဟလာဒီစစ်တပ်ကြောထောက်နောက်ခံပေးထားတဲ့ကြန့်ခိုင်ဖွံ့ဖြိုးရေးပါတီကအပြင်ဒီသူ့ရဲ့ဒီမိဖက်ပါတီတွေ20ကျော်ကနေပြီးတော့မှစစ်တပ်ကိုဒီသွေးထိုးစည်းရုံးနာတွေလုပ်ခဲ့တယ်လို့ဟလာဒီစစ်တပ်တက်လာမှဟလာဒီအလုပ်ဖြစ်မဲ့စီးပွားရေးသမားတွေဟလာစစ်တပ်အာဏာရမှအာဏာပြန်ရှိနိုင်မယ်ဆိုတော့နိုင်ငံရေးသမားတွေပြင်ပေါ့လေဒီခရိုနီတွေပေါ့လေဒီ NLD အစိုးရလက်ထက်အောက်မှာဘလို့မှဒီစနစ်တကျစီစဉ်မှုအောက်မှာလုပ်ခွင့်လုပ်ငန်းမတာတဲ့ခရိုနီတွေလို့စီးပွားရေးသမားတွေလို့ခစ်ပြက်စီးပွားရေးသမားတွေလို့မျိုးပေါ့သူတို့လိုလူတွေကလည်းဒီစစ်တပ်အာဏာသိမ်းဖို့အတွက်အာဏာသိမ်းနိုင်အောင်အတွက်ကိုဒီစစ်တပ်ကိုတွေးထိုးနားချခဲ့တာရှိတယ်ဆိုပြီးကျွန်တော်တို့သတင်းတွေကြားရတယ်ဆိုတော့ဒီခရိုနီလက်တစ်တွေဖြစ်လာမဲ့သူတွေဒီစီးပွားရေးသမားတွေပေါ့လေဒီလိုလူတွေကနေပြီးတော့အဲ့ဒီအာဏာသိမ်းဖို့စွမ်းဆောင်တဲ့အခါမှာသူတို့ရဲ့စွမ်းဆောင်မှုကရောဘယ်လောက်ထိတက်ရောက်မှုရှိခဲ့တယ်လဲအရင်ဆုံးတရားနဲ့စပြီးဆွေးနွေးကြအောင်ကောင်းတော့ဟုတ်ကဲ့ကိုကျော်ခကျွန်တော်ထင်တယ်ဒီမေးခွန်းကတော့အရှိပဲပြောစရာအကြောင်းအရာတွေလည်းအများကြီးပဲနံပါတ်1ကျွန်တော်တို့ချန်အသိများတာမဟုတ်ဘူးဆိုကျွန်တော်ပြောချင်တာပြည်သူတက်မတော်လားခရိုနီချစ်တဲ့တက်မတော်လားပေါ့အဲ့ဒါနဲ့ကျွန်တော်စရမယ်တင်တယ်ပြည်သူချစ်တဲ့တက်မတော်လားခရိုနီချစ်တဲ့တက်မတော်လားပေါ့အဲ့တော့ခုနမေးခွန်းမှာလို့ပဲကျွန်တော်တို့ကဒီအာဏာသိမ်းဖို့လုပ်ခဲ့တာတယောက်တည်းမဟုတ်ဘူးအပေါင်းပါတွေအဝန်းရံတွေရှိတယ်ပေါ့ပြောကြတယ်ပေါ့နော်အဲ့ဒါကျွန်တော်တို့လက်ညှိုးပိုင်းထိုးကြတာကတော့ချက်ကန်ဖွံ့ဖြိုးရေးပါတီနဲ့ပါတီငယ်တွေမဟာမိတ်ပါတီတွေပါကြတယ်ပေါ့နော်အဲ့လိုကျွန်တော်တို့သုံးသက်ကြပေမဲ့တကယ်မှာတော့ဒီခရိုနီလို့ခေါ်တဲ့ခရိုနီလက်ဟောင်းနေခရိုနီလက်သစ်တွေလည်းပါတယ်ဆိုတာကျွန်တော်တို့လေ့လာသုံးသက်ချက်တွေကျွန်တော်တို့သိရတယ်ပေါ့နော်ဆိုတော့ဒီအာဏာသိမ်းပြီးနောက်ပိုင်းမှာဒီတထေးအဟောင်းတွေရောတထေးအသစ်တွေရောခရိုနီအဟောင်းတွေရောခရိုနီအသစ်တွေရောကောက်ကွင်းတွေမှာရန်ကုန်မြို့ကကောက်ကွင်းတွေမှာစုကြတယ်ဝေးကြတယ်တရင်တွေဖလှယ်ကြတယ်နောက်ဘာတွေဖြစ်လာမလဲဒီစစ်တပ်အာဏာသိမ်းတဲ့အကျိုးသက်ရောက်မှုတွေပေါ့နော်ဘာတွေဖြစ်လာနိုင်မလဲဆိုတော့ဆွေးနွေးကြတယ်စိုးရိမ်ကြတယ်လို့တိုင်းပြည်ရေးကိုစိုးရိမ်ကြတဲ့သူတွေရှိတယ်လို့ဒီဟာကသူတို့အတွက်ဒုက္ခကိုပြန်ရောက်ပြီးအဲ့တော့ဒီလိုဘာကွင်းတွေလောက်ကြမလဲဘယ်နေရာကိုဖြာဝင်ပြီးဥထားကြမလဲဆိုတော့ project တွေဘာတွေချပေးလာမလဲဆိုတဲ့သူတွေလည်းအများကြီးရှိတော့တွေ့ရဒီထဲမှာပဲအာဏာမသိမ်းခင်ကတည်းကအာဏာသိမ်းဖို့ကိုကျွန်တော်တို့ဒီ NLD အစိုးရလက်ထက်မှာဘာစီးပွားရေးမှလုပ်လို့မရဘူးအာဏာသိမ်းမှပဲစစ်တပ်ပြန်လာမှပဲအလောက်ကန်အဆင်ပြေမယ်စီးပွားရေးလုပ်လို့ရမယ်ဆိုတဲ့အုပ်စုတွေလည်းရှိတာ哦ဆိုတော့အဲ့ဒါကိုကျွန်တော်ထင်တယ်ကျွန်တော်တို့မေ့ထားလို့မရအောင်ထင်တယ်မြန်မာပြည်နိုင်ငံရေးကိုပြောတယ်ခြုံငုံသုံးသပ်တဲ့အခါမှာဒီခရိုနီတွေရဲ့အခန့်ကဏ္ဍပေါ့နော်အရေးကြီးတာတွေ့ရတယ်ပေါ့နံပါတ်2နဲ့ပြောမယ်နံပါတ်2အနေနဲ့ပြောမယ်ဆိုရင်တော့စစ်တပ်နဲ့စီးပွားရေးကိုကျွန်တော်တို့ခွဲလို့မရအောင်ဆိုတော့ကျွန်တော်တွေ့ရတယ်1962ခုနှစ်အာဏာသိမ်းပြီးတဲ့ကပြည်သူပိုင်သိမ်းပြီးတဲ့ကောတိုင်းပြည်ရဲ့အချက်ချာကြတဲ့စီးပွားရေးလုပ်ငန်းတွေစီးပွားရေးစီမံကိန်းတွေအကုန်လုံးကိုအခုအချိန်ကြီးလက်ဝါးကြီးအုပ်ထားတာဘာလို့လဲလို့ပြောမယ်ဆိုရင်မြန်မာတက်မတော်မြန်မာစစ်တပ်ပဲဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်နော်အဲ့တော့1988နောက်ပိုင်းမှာဆိုလဲကျွန်တော်တို့ပို့ပြီးတော့ထင်းထင်းရှားရှားမြင်ရတာဘာလို့ဘာကြောင့်လဲဆိုတော့1988မတိုင်ခင်တော့ကျွန်တော် socialist စီးပွားရေးစနစ်ဆိုတော့ကျွန်တော်ကျင့်သုံးခဲ့တာဖြစ်တယ်1988နောက်ပိုင်းမှာတော့တကောက်ဖွင့်ဝါဒကိုကျင့်သုံးတဲ့အခါမှာဒီခရိုနီတွေပို့ပြီးတော့မြင်သာလာတယ်ဒီခရိုနီတွေနဲ့ခရိုနီတထေးတွေနဲ့မြန်မာတက်မတော်ခေါင်းဆောင်တွေအဲတော့ကတော့အာဏာသိမ်းထားတဲ့နာဝဒနာဖာတွေရဲ့ဆက်ဆံရေးတွေကပို့ပြီးတော့ထင်ပေါ်လာတာကိုကျွန်တော်တို့တွေ့ရတယ်ပေါ့လေဆိုတော့ခရိုနီချစ်တဲ့တက်မတော်ဖြစ်သွားတာပေါ့လေနော်ဆိုတော့တို့အမှတ်ဆိုရင်ကျွန်တော်တို့ခရိုနီလက်ဟောင်းတွေနာမည်တွေကျွန်တော်ရွတ်ပြမယ်ဆိုရင်ဒါဦးတေစာဦးအောင်ကိုဝင်းဦးစောစောဦးထေးမြင့်ရှေ့တန်လင်းကျော်ဝင်းဦးခမောင်အေးဦးအိုက်ထွန်းအစာချပန်မိုက်ကယ်မိုးမြင့်ဦးချစ်ခိုင်ဦးနေအောင်ဦးပြည်အောင်စတဲ့နာမည်တွေပေါ့နော်ဒါတွေအကုန်လုံးကအရင်နဝဒနာဖလက်တက်မှာမွေးထုတ်ပေးခဲ့တဲ့ခရိုနီလက်ဟောင်းတွေလို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့အဲ့ဒီနာမည်တွေနောက်မှပြန်ပြောမယ်ဆိုရင်လည်းဗိုလ်ချုပ်မွေးတန်းရွှေဗိုလ်ချုပ်ကြီးမောင်အေးဗိုလ်ချုပ်ကြီးခင်ညွန့်ဗိုလ်ချုပ်ကြီးဝင်းမြင့်နာမည်တွေကျွတ်သွားမယ်ဆိုရင်ခုနကကျွန်တော်ပြောတဲ့နာမည်နဲ့တွဲကတ်ကြည့်လို့ရမယ်လို့ကျွန်တော်ထင်ပါတယ်ဒီခရိုနီတွေကလည်းဒီတက်မတော်
စစ်ကောင်းဆောင်နေနဲ့တက်မတော်ကောင်းဆောင်နေနဲ့ရင်းနှီးတဲ့သူတွေမိသားစုဝင်တွေလည်းဖြစ်တဲ့အခါမှာသူတို့စီးပွားလုပ်ငန်းတွေကိုပြန်ပြီးလုပ်နိုင်ဖို့အတွက်ပြန်ပြီးလက်ပတ်ဖို့အတွက်ကဒီ NLD လက်ထက်မှာသူတို့အကျက်အတဲကြုံနေရတဲ့ကာလမှာသူတို့အခွင့်အရေးတွေရဖို့အာဏာပြန်သိမ်းမှဖြစ်မယ်ဆိုပြီးတိုက်တွန်းကြတဲ့အုပ်စုတွေကအထက်မှာဒီ2020 2021အာဏာသိမ်းခင်ကာလမှာအများကြီးရှိခဲ့တော့ကျွန်တော်တွေ့ရပါတယ်ဟုတ်ကဲ့ဆိုတော့ဒီစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဒီခရိုနီနာမည်အသစ်တွေထွက်လာတာရှိတယ်ကျွန်တော်တို့ကိုယ်တိုင် investigate လုပ်ထားတာလေ့လာထားတာလေးတွေလည်းရှိတယ်ဆိုတော့အဲ့ထဲမှာဆိုလို့ရှိရင်ဒီဥအောင်လှိုင်ဦးပေါ့မြန်မာ mechanical machinery ရဲ့အကြီးအကဲဖြစ်ပါတယ်နောက်ပြီးတော့သူကဗိုလ်ချုပ်ညိုစောနဲ့လည်းရင်းနှီးတယ်နောက်ပြီးတော့ဒီအာဏာသိမ်းကောင်းဆောင်ဒီဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့သားနဲ့လည်းတကယ့်ကိုနီးနီးကက်ကက်ရင်းနှီးတဲ့ဆက်ဆံရေးရှိတဲ့သူလည်းဖြစ်တယ်ဒါအပြင်သူကလက်ရှိဒီယူကရိန်းနိုင်ငံရဲ့ကောင်စစ်ဝင်လည်းဖြစ်တယ်ပေါ့လေသူ့ကိုလည်းတွေ့ရတယ်နောက်တူကတော့အားလုံးသိကြတဲ့သူဖြစ်ပါတယ်ဒါကတော့စစ်ကောင်းဆောင်ရဲ့ဒီတက်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့သားဒီဥအောင်ပြေဆုံးဖြစ်ပါတယ်ဥအောင်ပြေဆုံးကဆိုလို့ရှိရင်မြန်မာနိုင်ငံရဲ့တကယ်အချက်ချာကြတဲ့လုပ်ငန်းကြီးတွေကိုလွတ်လွတ်လပ်လပ်လုပ်ကင်ခွင့်ရထားတဲ့သူဖြစ်တယ်ဒီသူ့အဖေရဲ့လက်ထက်မှာပေါ့လေလက်ရှိလည်းတကယ်ကိုအချက်ချာကြတဲ့လုပ်ငန်းကြီးတွေကိုလုပ်ကင်ခွင့်ရထားတဲ့သူတကယ်ဩဇာလည်းတက်လာတဲ့သူဖြစ်တယ်ပေါ့လေသူလည်းဒီထဲမှာပါပါတယ်နောက်တစ်ယောက်ကတော့ဒေါက်တာနိုင်ထွတ်အောင်ပေါ့နော်ဒီ International Gateway Group of Company Limited ရဲ့အကြီးအကဲဖြစ်တယ်ပေါ့ဆိုတော့သူတို့အကြောင်းကိုပဲကျွန်တော်တို့အရင်ဆုံးစပြီးတော့ဆွေးနွေးရအောင်ပေါ့လေဒီ3ယောက်အကြောင်းကိုအရင်ဆုံးစပြီးတော့ကိုကျော်ကပြောတဲ့နာမည်တွေကခုနကျွန်တော်ပြောသွားတဲ့လူဟောင်းတွေကိုကြော်မဲ့သူတွေပေါ့ဗျာနော်ခုနလူဟောင်းတွေကတော့50တန်း60တန်းဖြစ်သွားကြပြီပေါ့နော်အဲ့တော့ဒီလူတွေကတော့အခု30တန်း40တန်းတွေပေါ့ခရိုနီအစ်စ်တွေပေါ့နော်အဲ့တော့သူတို့တွေနဲ့အခုထွက်လာတဲ့ new regime လို့ခေါ်တဲ့အာဏာသိမ်းစစ်ကောင်စီအစ်စ်နဲ့သူတို့ကြားထဲမှာဆက်ဆံရေးပေါ့ဒါတွေကိုကျွန်တော်တို့သိတာကကျွန်တော်အစွန်းဖြောက်လို့ပဲကျွန်တော်သိသေးတယ်လို့ကျွန်တော်ထင်တယ်ကျွန်တော်တို့ဒီတက်အများကြီးလေ့လာကြတယ်အများကြီးရှိအောင်မယ်နိုင်ငံတကာရောပြည်တွင်းရောပြည်ပရောအများကြီးလေ့လာကြအောင်မယ်သူသေနာပြုအောင်မယ်သူတို့အကြောင်းကို expose လုပ်အောင်မယ်လို့ကျွန်တော်ထင်ပါတယ်နံပါတ်1ခုနပြောမယ်ဆိုရင်ဥအောင်လှိုင်ပေါ့ဒီမြန်မာ chemical machinery သူက Ukraine Serbia မှာရှိတဲ့ဒီ council Ukraine Serbia နဲ့ဆက်သွယ်အများကြီးရှိတယ် Ukraine နိုင်ငံကောင်စစ်ဖြစ်တယ်ဒါကဘာကြောင့်ပြောမယ်ဆိုရင်မြန်မာစစ်တပ်က Ukraine လိုနိုင်ငံမျိုးကနေလက်နက်ဒီတင်ကားဝယ်တာလက်နဲ့အကြီးစားဝယ်တာတွေကိုတင်ပို့နေတဲ့နိုင်ငံဖြစ်တယ်အဲ့တော့သူတို့ကအဓိကအပြင်ဒီကြားပွဲစားလုပ်ပေးရတဲ့အဆင့်မှာရှိတယ်ပေါ့နော်ခုနဒေါက်တာနိုင်ထွန်းအောင်ဆိုရင်လည်း International Gateway Group of Company Limited ဆိုရင်လည်းသူတို့ကလည်း2012ကနေ2015-16ကာလမှာဆိုရင်သူတို့တွေကလက်နဲ့အကြီးစားလက်နဲ့တင်ပို့တဲ့ကိစ္စတွေအစိတ်ပိုင်းတွေတမတော်နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေတင်ပို့တဲ့ကိစ္စတွေမှာသူတို့အကြီးကျယ်ပါဝင်ကြတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့ဒါအပြင်ကျွန်တော်ထင်တယ်ဒေါက်တာအောင်မိုးမြင့်လို့ခေါ်တဲ့ဒီ Dynasty Group of Companies ပေါ့နော်ခုနကျွန်တော်ကိုကျော်ခပြောတဲ့နာမည်ထဲမှာကျွန်တော်ထပ်ပြီးဖြည့်စွက်ပြီးပြောကြည့်တာပါဒီအဲ့လူတွေဆိုရင်လည်း Belarus နဲ့သူတို့ပတ်သက်တယ် Belarus ကိုပြန်ကြည့်မယ်ဆိုတော့လည်း UN ကနေပြီးတော့တင်ပြတဲ့ဒီ embargo ပေါ့နော်လက်နက်တင်ပို့မှုပိတ်ပင်တဲ့ embargo မှာဆိုရင်လည်းတကမ္ဘာလုံးကဒီဟာနဲ့ vote ပေးတဲ့အချိန်မှာ Belarus တနိုင်ငံမြန်မာဘက်ကနေထောက်ခံတာကိုကျွန်တော်တွေ့ရမြန်မာစစ်ဆိုဘက်ကနေပြီးတော့ပေါ့ဒါဆိုဘာကြောင့်ပြောလဲဆို Belarus ကနေမြန်မာစစ်တပ်ကနေပြီးတော့လက်နက်တွေအများနဲ့တင်ပို့နေကြတာဖြစ်တယ်ဆိုတော့ဒီဒေါက်တာအောင်မိုးမြင့်ဆိုရင်လည်းအဲ့ဒီလက်နက်တင်ပို့တဲ့ကိစ္စတွေမှာအဓိကအရေးကြီးတဲ့အခန်းကဏ္ဍတွေပါဝင်တယ်လို့ကျွန်တော်တို့နားလည်ထားပါတယ်အဲ့ဒီအထဲမှာခုနကိုအောင်စောပြောတဲ့ဒီဒေါက်တာအောင်မိုးမြင့်တို့လူတွေလည်းနာမည်ထွက်လာတဲ့အပြင်ကိုနောက်ထပ်ဒီဂျွန်နသန်ကျော်တောင်းတို့ဆိုပြီးတော့ထပ်ထွက်လာတာရှိတယ်ငကိုရဲလည်းသူကနာမည်ရှိတယ်အခုဒီအာနာသိမ့်ပြီးမှပို့ပြီးတော့နာမည်ပို့ပြီးတော့ထင်ရှားလာတာတွေ့ရတယ်သူ့ကိုကြည့်တော့သူဒီကဒီအဓိကကြားတဲ့စီးပွားရေးလုပ်ငန်းတွေကိုလုပ်ကွင်ခွင့်ရတယ်လို့ဒီဒဝယ်ရင်နဲ့စိတ်ကန်းလို့နေရာမှာလည်းသူကလုပ်ကွင်ခွင့်ရရှိထားတယ်လို့ကျွန်တော်တို့စုံစမ်းသိရှိထားတယ်ပေါ့ဒါကိုလည်းနည်းနည်းထပ်ပြီးတော့ဆွေးနွေးပြပါဦးဂျွန်နသန်ကျော်တောင်းဆိုရင်ဒီဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့သားကိုအောင်ပြည့်စုံတဲ့အလုံးကိုနိစ္စတဲ့သူဖြစ်တယ်။နောက်သူတို့ရဲ့အခေါ်အရဆိုရင်အိမ်တော်ပေါ့နော်။အိမ်တော်ရဲ့ပြည်ရင်းပြည်ပအဝယ်တော်လည်းဖြစ်တယ်။အထူးသဖြင့်စစ်တပ်ကအာဏာသိမ်းကောင်းဆောင်မိသားစုကလိုချင်တဲ့နိုင်ငံခြားလိုချင်တဲ့ပစ္စည်းရတွေအပြင်နော်။သူကတခြားသူတို့လှုပ်ချင်တဲ့ကုမ္ပဏီနဲ့ပတ်သက်တဲ့ပြည်ပကုမ္ပဏီနဲ့လှုပ်ချင်တဲ့စီးပွားရေးလုပ်ငန်းတွေအကုန်လုံးကိုလည်းသူကစီမံခန့်ခွဲရတဲ့သူလို့ကျွန်တော်တို့နားလည်ထားတယ်ပေါ့နော်။
နောက်ပြီးတော့ထူးခြားတာကဒီ JF-17 လို့ခေါ်တဲ့ဒီပါကစ္စတန်ကမြန်မာကဝယ်တဲ့ဒီဂျက်လေယာဉ်ကိစ္စမှာဆိုရင်လည်းအကူအောင်ပြည့်စုံတဲ့ဂျော်နသန်ကျော်သောင်းတို့နှစ်ယောက်ကအဓိကပါဝင်ပတ်သက်တယ်လို့ကျွန်တော်တို့နားလည်ထားတယ်ပေါ့နော်ဆိုတော့တဘောကတော့ဖိတ်ချင်းဖိတ်ကိုယ့်အိတ်ထဲဖိတ်ဆိုလိုမျိုးပဲဒီဗိုလ်ချုပ်တွေရဲ့သားသမီးတွေကိုယ်တိုင်ကဒီစီးပွားရေးလုပ်ငန်းတွေမှာအဓိကအကြီးအကျယ်အကျိုးမြတ်ရစေတဲ့လုပ်ငန်းတွေမှာသူတို့အဓိကပါဝင်နေတာတွေ့ရတာပေါ့အဲ့ဒီကိစ္စတွေမှာလည်းကျွန်တော်တို့ကြော်တော့အဓိကခန်းကဏ္ဍကနေပြီးတော့ပါဝင်လာတာတွေ့ရတယ်ဒါပေမဲ့ထူးခြားတာသူ့မီဒီယာကနေပြီးတော့နိုင်ငံတကာမီဒီယာကနေပြီးသူတတိမထားမိသေးတာကိုကျွန်တော်တို့တွေ့ရတာပေါ့နော်ဒါအပြင်ပြောမယ်ဆိုရင်ဒီစုလေစိတ်ကန်းပေါ့နော်စုလေစိတ်ကန်းတဲ့ကိစ္စနဲ့ပတ်သက်မယ်ဆိုရင်တချို့ပြည်တွင်းမှာရှိတဲ့မီဒီယာတွေကဒီအကြောင်းရေးခဲ့ဘူးလားတွေ့ရပါတယ်ဘာလဲဆိုတော့စုလေစိတ်ကန်းဆိုတာချင်းတော့စိတ်ကန်းကပိုင်တာပေါ့နော်ဒါပေမဲ့အဲ့ဒါကို MECN နဲ့ယူပြီးတော့သူ့ကိုလွှဲပေးတဲ့ကိစ္စတွေကိုကျွန်တော်တို့သိရတယ်ပေါ့ဒါဒီဆိုရင်လည်းဒါတကယ်ကိုဒါစစ်တပ်ကစီးမရှိကမ်းမရှိကျင့်ဝတ်မရှိဘဲနဲ့သူနဲ့နှိစက်တဲ့သူကိုဒီစိတ်ကန်းကိုလွှဲပေးတဲ့ဟာမျိုးတွေကျွန်တော်တွေ့ရတော့ဆိုတော့ဒါကိုကြည့်မယ်ဆိုရင်ဂျော်နသန်ကျော်တောင်းတို့လိုလူမျိုးတွေကလည်းဘလောက်နောက်ပိုင်းကျအရေးပါတဲ့ကဏ္ဍတွေမှာပါလာမလဲပေါ့နော်သူအိမ်တော်ကိုတကားမရှိဓာတ်မရှိအဝင်ထွက်ရှိတဲ့သူတွေလို့ကျွန်တော်နားလည်ထားတာဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ရထားတဲ့နာမည်တွေထဲမှာတော့ဒေါက်တာထွန်းမင်းလက်ပေါ့လေ Star Sapphire Company ရဲ့တာဝန်ရှိတဲ့သူဖြစ်တယ်သူကဒီမြန်မာစစ်တပ်ရဲ့ဒီ Air Force Supply တွေကိုအဓိကလှုပ်ဆောင်ဝယ်ပေးနေတဲ့သူပေါ့လေဟုတ်ပါတယ်သူကတော့ဒီ Israel နဲ့ပတ်သက်တဲ့ connection ပေါ့နော်ဆိုတော့ Israel နဲ့ပတ်သက်ပြီးမြန်မာပြည်ကလူချင်းတဲ့ UAV တွေ drone တွေ Air Force နဲ့ပတ်သက်တဲ့ Air Force က leader နဲ့ပတ်သက်တဲ့ supply တွေပေါ့အလိုအပ်တဲ့ထောက်ပံ့ပစ္စည်းတွေကိုသူတို့ဝယ်ပေးရတဲ့သူတွေဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်သိရတော့တကယ်ဒီတက်မိသားစုတွေဖြစ်လာပါတယ်သူကတော့ဒီလေတက်ဦးစီးချုပ်ဟလာဗိုလ်ချုပ်ကြီးမောင်မောင်ကျော်ရဲ့သားအိုင်ဗန်ထက်ပေါ့လေသူကဆိုလို့ရှိရင်ဟလာဒီလေတက်ရဲ့ဒီကင်းတော့ဗိုလ်ပစ္စည်းတွေ drone စသဖြင့်ပေါ့လေဒီဟာတွေကိုအဓိကဝယ်ယူပေးခဲ့တဲ့သူဖြစ်တယ်နောက်ထပ်သူနဲ့အတူတူလားဒီဗိုလ်ချုပ်ကြီးမောင်မောင်ကျော်ရဲ့တူတွေဖြစ်နဲ့တူမဖြစ်တဲ့ဒီဦးလင်းထက်နဲ့ဟလာဒေါ်ရီမွန်တို့ဆိုလို့ရှိရင်လည်းအလားတူဒီလိုလုပ်ငန်းတွေကိုလောက်ကန်ခွင့်ရပြီးတော့ဟလာဈေးကွက်တွေဖြစ်နေတဲ့သူတွေပေါ့လေဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်သိထပ်ပြီးဖြည့်ပြီးပြောစားရှိမယ်မထင်ဘူးဒါကတော့မကြသေးခင်ပဲဒီနိုင်ငံတကာသတင်း agency တစ်ခုဖြစ်တဲ့ Reuters News Agency ကနေပြီးတော့ဒီလေတပ်ဦးစီးချုပ်ဗိုလ်ချုပ်ကြီးမောင်မောင်ကျော်သူကတော့အရင်တော့ကာဝေးဦးစီးချုပ်ဖြစ်ခဲ့ဘူးတဲ့ဦးနေပင်ခင်မှာကာဝေးဦးစီးချုပ်ဖြစ်ခဲ့ဘူးတဲ့ဗိုလ်ချုပ်ကြီးကျော်ထင်ရဲ့သားပေါ့နော်ဖြစ်တယ်ပေါ့ဆိုတော့Ivan Tet Alliance Engineering Service ကမြန်မာစစ်တပ်အတွက်လိုတာတွေမြန်မာတပ်အတွက်လိုတာတွေမြန်မာလေတပ်အတွက်ထူးပြင်လိုတာတွေမြန်မာလေတပ်တိုးချဲ့နေတဲ့ကာလမှာလည်းဖြစ်တယ်။သူတို့တက်ပို့ပြီးအဆင်ပြေသွားတာမြန်မာလေတပ်တိုးချဲ့နေတဲ့အချိန်မှာဗိုလ်ချုပ်ကြီးမောင်မောင်ကျော်လည်းလေတပ်ဦးစီးချုပ်ဖြစ်လာတယ်။လေတပ်ဦးစီးချုပ်ဖြစ်တဲ့အချိန်မှာလေတပ်ဦးစီးချုပ်ကသူ့ရဲ့သားကိုပဲပြန်ပြီးဒီလေတပ်အကြီးအကျယ်လိုအပ်မဲ့ပစ္စည်းတွေ drone တွေအကုန်လုံးဝယ်ခိုင်းနေဆိုတော့တော်တော် convenient ဖြစ်တဲ့နော်တော်တော်ကိုအဆင်ပြေတဲ့ဟလားလုံးဝ family business ဖြစ်သွားတော့တကယ် family business ပဲပေါ့နော်အားလုံးတကယ် family business လုပ်လို့ရတဲ့အဆင့်ဖြစ်သွားတယ်ပေါ့ဒါကြောင့်တော်ပြီးတော့သူ့ရဲ့တူတွေသားတွေအကုန်လုံးကျွန်တော်တို့ထည့်ထားတာကိုကျွန်တော်တို့တွေ့ရတာပေါ့နော်ဒီလေကြောင်းလုပ်ငန်းတိုးချဲ့တဲ့ကာလမှာသူတို့ရဲ့တူတွေသားတွေအကုန်လုံးထည့်ထားတာကိုကျွန်တော်တွေ့ရတာကိုကြောက်ခါရဟုတ်ကဲ့နောက်ထပ်တွေ့ရတဲ့နာမည်တွေထဲမှာဥစစ်တိုင်းအောင်ပေါ့လေဒီမက္ကဆီကိုနိုင်ငံရဲ့မြန်မာနိုင်ငံဆိုင်ရာဟလာဂုံတူးဆောင်ကောင်စစ်ဝင်ဖြစ်ခဲ့တဲ့သူပေါ့လေသူကတော့ဒီအရင်စစ်ဆိုးရလာတစ်တော်ဝင်ကြီးဥအောင်ဖုံးရဲ့သားပေါ့လေနောက်တူကတော့ဟလာဒီဥထွန်းလိုင်ပေါ့ဒီသူကဆိုလို့ရှိရင်လည်းဟလာဒီမြန်မာနိုင်ငံမှာလက်နက်ပွဲစားအကြီးစားလို့ဟလာနိုင်ငံတကာကနေတည်ထားတဲ့ဥတေစားရဲ့နဲ့ဟလာဒီခမိခမက်တော်ဆက်တဲ့သူပေါ့ဆိုတော့သူတို့တွေဆိုလို့ရှိရင်လည်းဟလာအရန်ကိုဒီအာနာသိမ့်ပြီးနောက်ပိုင်းမှာဒီထိုးထွက်လာမဲ့ဒီခရိုနီလက်သစ်စင်းထဲမှာကျွန်တော်တွေ့နေရပါတယ်တရားနဲ့ပတ်သက်ပြီးလည်းသုံးသပ်ပါပေါ့နော်ကျွန်တော်မြန်မာဥစစ်တိုင်းအောင်ပေါ့နော်ဒါဆိုရင်လည်းကျွန်တော်ထင်မြန်မာတပ်မတော်အနေနဲ့သူကအနောက်နိုင်ငံ sanction ကိုရထားတဲ့အတွက်ကြောင့်သူပစ္စည်းတွေ spare parts တွေလေပစ္စည်းတွေဝယ်ဖို့အတွက်ကိုပြီးတော့ radar နဲ့ပတ်သက်တဲ့ဝယ်မယ်အဲ့ဒါတွေဝယ်တဲ့အခါကျရင်အစိတ်ပိုင်းလေးတွေဝယ်ဖို့အတွက်ကိုပါသူတို့မှာဒေါ်လာတန်းနဲ့ချီပြီးကုန်တာတွေရှိပါတယ်အဲ့လိုသုံးတဲ့အခါကျရင်သူတို့တိုင်းရိုက်ဝယ်ခွင့်မရှိတဲ့အတွက်ကြောင့် sanction ဖြစ်ထားတဲ့အတွက်ကြောင့်ဂျားကန်လူနဲ့ဂျားကန်ပွဲစားတွေရတယ်ဝယ်ရတယ်ရှိတယ်အဲ့လိုမှမဝယ်ဘူးဆိုလည်းသူတို့ကဂျားကန်ဒီပေါင်ခို market ကနေမောင်ခိုဈေးကွက်ကနေဝယ်ရတယ်ရှိပါတယ်အဲ့လိုခါဝယ်တဲ့ခါကျရင်သူတို့ကဂျားကန်လူပဲတုံးရတာဖြစ်ပါတယ်အဲ့လိုခါမှခုနပြောတဲ့ဦးစစ်တိုင်းအောင်လူမျိုးတွေဦးထုံးလိုင်းလူမျိုးတွေကိုသူတို့တုံးတာဖြစ်ပါတယ်အဲ့တော့ကျွန်တော်အဓိကပြောချင်တာကဒီဦးထုံးလိုင်းပေါ့နော်ဦးထုံးလိုင်းဆိုရင်လည်းမြန်မာပြည်မှာအတော်ကိုချမ်းသာတဲ့
မြန်မာတရုတ်တစ်ထေးတစ်ယောက်ဖြစ်တယ်သူဘယ်လောက်ချမ်းသာတယ်ဆိုတော့အတိုင်းအဆကိုကျွန်တော်တို့သိခွင့်မရှိတော့လဲပဲဥတေဇနီးပါးလောက်ချမ်းသာတယ်လို့ပြောကြတယ်ပေါ့ဥတေဇဘယ်လောက်ချမ်းသာလဲကျွန်တော်ဥတေဇချမ်းသာတာကျွန်တော်တို့ပြောမယ်ဆိုရင်မြန်မာလူမျိုးပြောမယ်ဆိုဘီလီယံနဲ့ချီချမ်းသာတယ်လို့ပြော1 billion လား2 billion လားဟလာ half a billion လားကျွန်တော်တို့မသိနိုင်ဘူးပေါ့နော်ဆိုတော့ဥထန်လိုင်းဆိုရင်လည်းဒါပေမဲ့ तू က not under the radar သူ့ကိုနိုင်ငံတကာမီဒီယာသိပြီး view ဆက်မိတာမရှိဒါပေမဲ့သူ့အကြောင်းကိုစိတ်ဝင်စားဖို့ကောင်းတာလည်းအများကြီးရှိတယ်။ဘာကြောင့်လဲဆိုတော့ဒီကပ္ပဆောက်လို့ခေါ်တဲ့မြန်မာတပ်မတော်အကြီးစားစက်မှုလုပ်ငန်းပေါ့နော်။ဒီကာကွယ်ရေးနဲ့ပစ္စည်းထုတ်လုပ်မှုအရာရှိချုပ်ဖြစ်တဲ့ဗိုလ်ချုပ်ကြီးနော်ဗိုလ်ချုပ်ဒုတိယဗိုလ်ချုပ်ကြီးသိန်းထေးရဲ့လူရင်းဖြစ်တယ်။လူယုံတို့အရင်ဖြစ်တယ်လို့ပြောလို့ရမှာပေါ့နော်။ဆိုတော့ तू ကစင်ကာပူမှာလည်းအခြေဆိုင်မှုတယ်။သူ့ကြောင့်ပဲကျွန်တော်ထင်တယ်သူ့ရဲ့လက်နက်ဝယ်တဲ့ကိစ္စတွေသူ့ရဲ့ပစ္စည်းတွေအပိုး spare parts တွေဝယ်ပေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပဲဒုတိယဗိုလ်ချုပ်ကြီးသိန်းထေးကဒီဦးသိန်းစိန်လက်ထက်မှာပဲဒီအမေရိကထပ်ပြီး sanction လောက်တာသူခံရတယ်ဗိုလ်ချုပ်ကြီးသိန်းထေးကိုမှတ်မိမယ်ဆိုရင်သူကအရင်တော့မြောက်ကိုရီးယားကိုတွားပြီးတော့လက်နက်တွားဝယ်တဲ့အထက်မှာအဓိကဥဆောင်တဲ့အထက်မှာသူပါဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီဦးထွန်းလိုင်ဆိုရင်လည်းကျွန်တော်ထင်တယ်သူကအခုဒီစစ်ကောင်စီကနေအဓိကအားထားမဲ့လူရင်းတယောက်ဖြစ်တယ်စစ်တပ်ကလိုရနေတဲ့ဆက်ပစ္စည်းကိရိယာတွေကုန်ချမ်းတွေကိုအဓိကတင်ပေးနေရတယ်တင်သွင်းရတဲ့သူဖြစ်တယ်ပေါ့နော်ဆိုတော့သူ့ကိုလူမျိုးဆိုရင်ကျွန်တော်တို့နားလည်တဲ့လောက်ကစင်ကာပူမှာသူထားဖို့အတွက်သူ့ရဲ့ငွေတွေကိုတော့မှစင်ကာပူမှာရှိတဲ့ဘဏ်တွေကနေသူ့နောက်ကတကောက်လိုက်ပြီးသူတို့ဘဏ်တွေမှာငွေအပ်ဖို့ပြောရတဲ့အဆင့်လောက်ရှိတယ်ဆိုတော့မျိုးကျွန်တော်တို့အရက်တည်းရသိရတယ်ပေါ့ကျွန်တော်တို့တခုမမေ့ဖို့ရှိတာဒီလူတွေကြောင့်ပြောနေတော့လည်းပဲကျွန်တော်တို့ဒီလူကြောင့်ပြောနေရင်ကျွန်တော်တို့ထည့်ပြောမှာတော့ဒီစစ်အာဏာသိမ်းခဲ့တဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့မိသားစုတစုလုံးပေါ့နော်အခုဟလာကိုအောင်ပြည့်စုံတို့ဒေါခင်သီးတက်မွန်တို့သူတို့တွေကတော့အဓိကအချက်ချကြတဲ့စီးပွားရေးလုပ်ငန်းတွေစေယုံလုပ်ငန်းတွေတခြားဟိုတယ်လုပ်ငန်းတွေတခြားစီးပွားရေးလုပ်ငန်းတွေအကုန်လုံးလည်းသူတို့ပါဝင်ပတ်သက်နေတယ်ဆိုတာမျိုးကျွန်တော်တို့မိထားလို့မရဘူး။ဘာကြောင့်လဲဆိုတော့ဒီပို့ပြီးတော့ထူးကြတာဗာလဲဆိုတော့ဒီစစ်တပ်ကလုပ်တဲ့တပ်သားတွေအတွက်တက်မတော်ရဲဘော်တွေအတွက်ကိုအောင်မြင့်မမင်းလို့ခေါ်တဲ့ဒီကုမ္ပဏီကနေပြီးတော့ဒီအသက်အာမကလိုင်စင်ပေးတဲ့ကိစ္စပေါ့ဒီကုမ္ပဏီကိုဘယ်သူပိုင်တာလဲလို့ပြန်ကြည့်တဲ့ခါကျတော့ဥအောင်ပြေစွန်ပိုင်တာကိုကျွန်တော်တွေ့ရတယ်နော်တကယ်တော့တက်မတော်မှာကသူ့ဘာနဲ့သူဒီတပ်သားတွေရဲ့အသက်အာမခံပေးတဲ့ system စနစ်ကသူ့ဟာသူရှိပြီးသားဖြစ်တယ်ဒါပေမဲ့ဒီတက်မတော်စစ်သားတသိန်းပဲရှိ2သိန်းပဲရှိ3သိန်းပဲရှိဘယ်လောက်နံပါတ်ပဲရှိသူတို့ကအသက်အာမခံကုမ္ပဏီကိုတက်ထဲမှာလာပြီးဖွင့်တဲ့ခါကျတော့ဒီတက်ထဲကနေပြန်ပြီးစီးပွားရှာတာကိုကျွန်တော်တွေ့ရတာပေါ့နော်ဆိုတော့အဲ့ဒါလည်းကျွန်တော်တင်တယ်ကျွန်တော်တို့အားလုံးအခုမီဒီယာတွေကပြောနေတဲ့ကိစ္စတစ်ခုပဲပေါ့ဆိုတော့ထူးခြားတာကတော့ဒီတက်မတော်ခေါင်းဆောင်တွေအားလုံးရဲ့သားသမီးတွေအကုန်လုံးကစီးပွားရေးသမားတွေအောင်မြင်တဲ့စီးပွားရေးသမားတွေဖြစ်နေတာတော့ကျွန်တော်ထူးခြားတွေ့ရတာဒီလိုလူတွေရဲ့သတင်းတွေသူတို့ရဲ့နောက်ကျောင်းတွေသူတို့ရဲ့ပါဝင်ပတ်သက်မှုတွေရောနောက်ပိုင်းမှာပို့ပြီးတော့နိုင်ငံတကာကမီဒီယာတွေကနေပို့ပြီးအာရုံစိုက်စရာတွေဖြစ်လာမယ်လို့တော့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကျွန်တော်ပြောချင်တာလည်းအဲ့ဒါပဲအရင်တော့ဘာကြောင့်လဲဆိုတော့အခုဒီခရိုနီလက်တစ်ဖြစ်လာမဲ့သူတွေခရိုနီလက်တစ်ဖြစ်နေတဲ့လူတွေပေါ့လေသူတို့အကြောင်းကိုတေချာလိုက်ကြည့်တဲ့အခါမှာသူတို့ဟာတကယ်စစ်တပ်နဲ့ဟလာနီးစပ်နေတဲ့လူအထူးသဖြင့်အာနာသိန်းစစ်အုပ်စုနဲ့နီးစပ်နေတဲ့လူတွေဖြစ်တယ်နောက်တစ်ခုကဒီထဲမှာမှဟလာဒီလုတ်ပိုင်ခွင့်ရရှိထားတဲ့သူတွေအကုန်လုံးကထဲမှာမှပြန်ကြည့်လိုက်တော့စစ်သားရဲ့စစ်ဗိုလ်ချုပ်ကြီးတွေရဲ့သားသမီးတွေဖြစ်နေတယ်အခွင့်ထူးခံလုပ်ငန်းရှင်တွေပေါ့လေသူဖြစ်နေတယ်ဘာကြောင့်ဒီလိုဖြစ်နေရတာလဲအခုဆိုလို့ရှိရင်ဟလာဒီမြေသိမ်းရတိန်ခင်မဟုတ်တော့ဘူးဟလာစစ်လက်နဲ့ပစ္စည်းတွေဟိုတင်သွင်းတဲ့ခစ်တောင်ဖြစ်နေပြီဆိုတော့ဒီဟာတွေလုတ်ပိုင်ခွင့်ရနေကြပြီပေါ့လေဆိုတော့ဒါတွေဘာကြောင့်သူတို့လုတ်ကန်ခွင့်ရနေတယ်လဲဒီလုတ်ကန်ခွင့်ရနေတဲ့အချက်ကဘာလဲဒီဟာနဲ့ပတ်သက်ပြီးတော့လဲကွန်စောသုံးသပ်ပါအောင်ဆိုတော့မိကုန်းကတော့ထူတယ်ဘယ်လိုဖြေမလဲပေါ့နော်အဲ့တော့ကျွန်တော်ထင်တယ်ကတော့ဒီတက်မတော်ကိုခုလုံးလုပ်ပြီးတော့ပြည်သူတွေကအရင်တော့ကနော်ပြည်သူတွေကအရင်တော့ကလေးစားကြည်ညိုအားကိုးခဲ့တဲ့တက်မတော်ခုလုံးလုပ်ပြီးတော့စီပွဲလုပ်တယ်အကျိုးတူစီပွဲလုပ်ကြတဲ့ကိစ္စပဲလို့ကျွန်တော်ထင်တယ်ဒါကြောင့်နိုင်ငံတကာလည်းအခုပြောနေတာမြန်မာနိုင်ငံမှာပြည်သူချစ်တဲ့တိုင်းပြည်ကိုကာကွယ်မဲ့တိုင်းပြည်အကျိုးစီးပွားကိုကြည့်မဲ့တက်မတော်လိုတယ်ဒါပေမဲ့ဒီနေ့ဒီတက်မတော်မလိုဘူးလို့ရေးကြပြောကြဝေဖန်နေကြတာဖြစ်တယ်လို့ကျွန်တော်ပြောချင်တယ်အဲ့တော့အဲ့ဒါနံပါတ်1ပေါ့နော်နံပါတ်2ကတော့ကျွန်တော်သတင်းမကောင်းတဲ့သတင်းကိုကျွန်တော်ပြောမယ်ဘာပြောရမလဲဆိုတော့အခုတက်ချုပ်လို့ပြောနေတဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်သူကကြီးရည်လေးပေါ့နော်အဲ့တော့ရေတက်ကအကြီးကဲဖြစ်တဲ့သူရဲ့ဗိုလ်ချုပ်ကြီးမိုးအောင်ရဲ့
လေနဲ့ပို့ချုပ်ကြီးကျွန်တော်ပြောခဲ့ပြီမောင်မောင်ကျော်ရဲ့သူတို့3အောင်လုံးကပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ပြောခဲ့တဲ့အချိန်မှာအဲ့3အောင်လုံးပြန်ကြည့်မယ်ဆိုရင်အဲ့3အောင်လုံးကသူတို့ရဲ့စီးပွားရေးလုပ်ငန်းတွေကမြန်မာနိုင်ငံမှာဘီလီယံနဲ့ချီပြီးတော့ရှိတာကိုကျွန်တော်တွေ့ရတယ်အဲ့တော့သူတို့3အောင်လုံးရဲ့အကျိုးစီးပွားကတူသွားပြီလို့ပြောလို့ရတယ်အဲ့တော့ကျွန်တော်တို့ပြောသလိုပဲကျွန်တော်တို့သူတို့ပြောသလိုပဲဘသူခွဲဒိုမကွဲအမြဲစီးလို့မြည်ဆိုသလိုမျိုးပဲအဲ့3အောင်ကတော့ညီသွားပြီလို့ကျွန်တော်ပြောလို့ရတယ်အဲ့တော့တက်မတော်နှစ်ပေါင်း80အတွင်းမှာတက်မတော်ညီညွတ်ရေးဘလောက်ကောင်းမကောင်းတော့ကျွန်တော်တို့မသိဘူးသူတို့3ဟုတ်ကညီညွတ်ရေးကတော့တော်တော်ကိုအဆင်ပြေသွားပြီလို့ကျွန်တော်နံပါတ်1သုံးသပ်လို့ရမယ်လို့ကျွန်တော်ထင်တယ်ဒါကိုလည်းတက်ထဲမှာရောတက်ထဲကထွက်လာတဲ့ဟလာစစ်ဗိုလ်ချုပ်အဟောင်းနေရာရောမချိတင်ခဲ့ပြောနေတာကိုကျွန်တော်တွေ့ရဒါကျွန်တော်တို့ပြောတဲ့စကားတစ်ခုနဲ့မဟုတ်ဘူးတက်မတော်တဲမှာဟိုကဟလာအရာရှိကြီးတွေတက်မတော်ထွက်သွားတဲ့ဗိုလ်ချုပ်ဟောင်းတွေကိုယ်တိုင်ကဒီကိစ္စကိုစိတ်မကောင်းတဲ့အကြောင်းကိုသူတို့ပြောကြတာကိုကျွန်တော်တွေ့ရတယ်အဲ့တော့ဘာကြောင့်လဲဆိုတော့ယာဒူးငယ်တဲ့သူတွေကိုရှေ့ကိုတိုးပေးတယ်ရှေ့ကိုတိုးပေးပြီးတော့သူတို့ကိုစီးပွားရေးတွေလုတ်ပိုင်ခွင့်တွေပါဝါတွေနဲ့သူတို့အချင်းစာရိုက်တာတွေကိုသူတို့ဖျက်ဆီးပေးလိုက်တယ်ဖျက်ဆီးပေးတဲ့အခါကျမှသူတို့ကအဲ့ဒါနဲ့သူတို့စီးအောင်ကြတာတွေ့ရတာပေါ့နော်အဲ့တော့အခုဗိုလ်ချုပ်ကြီးမိုးအောင်တို့ဗိုလ်ချုပ်ကြီးမမောင်ကျော်တို့ဆိုရင်လည်းဒီလိုနီးနယ်ပဲသူတက်လာတဲ့အခါမှာဒီ3အောင်လုံးကစီးပွားရေးလုတ်ကြတာကိုကျွန်တော်တို့တွေ့ရတဲ့အခါတော့သူတို့3အောင်လုံးရဲ့မိသားစုတွေအကုန်လုံးကလည်းစီးပွားရေးအကြီးကျယ်လုတ်ကြတာကိုတွေ့ရတဲ့အခါကျတော့ညီညွတ်မှုအရန်အားကောင်းအဲ့3ဟုတ်ကညီညွတ်မှုအရန်အားကောင်းတာတော့ကျွန်တော်တွေ့ရတယ်အဲ့ဒီမှာကျွန်တော်တင်တဲ့ဗိုလ်ချုပ်ကြီးမိုးအောင်အကြောင်းကျွန်တော်တို့ပြောရမယ်ချို့ကဗိုလ်ချုပ်ကြီးမိုးအောင်အကြောင်းကျွန်တော်တို့ခုနပြောတဲ့ဆွေးနွေးထဲမှာကျွန်တော်တို့ပြောတာနဲတယ်ပေါ့နော်မရှိသလောက်ရှိတယ်ပေါ့မရှိသလောက်ဖြစ်နေတာပေါ့ပြောရရင်တော့ तू ကတော့ဗိုလ်ချုပ်ကြီးမိုးအောင်ဘာတူလဲလို့ပြောလိုက်ရင်တော့ तू ကအရင်တော့စုံကွယ်လွန်သွားခဲ့ပြီဖြစ်တဲ့ဝင်းကြီးဦးအောင်တောင်းရဲ့သားပေါ့ဝင်းကြီးဦးအောင်တောင်းရဲ့သားဆိုတဲ့ကကျွန်တော်တို့ဒီအကြောင်းလေ့လာတဲ့သူတွေသိပါတယ်ဒီဘဲယုံသိမယ်အောင်ရီဖြိုးကုမ္ပဏီကိုသိမယ် IGU Group of Company ဆိုတာကျွန်တော်တို့သိမယ် UAB Bank ပေါ့နော်ဗာလဲဆိုတာသိမယ်ပြီးတော့ဥပီအောင်ဦးနေအောင်ဦးမိုးအောင်သူတို့3အောင်လုံးပါဟလာဦးအောင်တောင်းလက်ထက်မှာပဲတဖြည်းဖြည်းနဲ့ဟလာစီးပွားရေးလုပ်ငန်းတွေမှာအကြီးကျယ်ဖြန့်ကျက်နေရရွယ်လူတွေဖြစ်တယ်မဟာတန်းပြည်ရဲ့မဟာဗျူဟာအကျဆုံးစီးပွားရေးလုပ်ငန်းတွေနေသိန်းတာတစ်ခုတည်းမဟုတ်ဘဲနဲ့စီးပွားမဟာဗျူဟာအကျဆုံးစီးပွားရေးလုပ်ငန်းတွေစီမံကိန်းတွေအကုန်လုံးသူတို့ကြိုပြီးတော့ယူထားတာခြေကုပ်ယူထားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီခရိုနီကိစ္စကိုပြန်ကြည့်မယ်ဆိုလို့ရှိရင်လားခရိုနီဆိုတဲ့စကားလုံးကိုကျွန်တော်မြန်မာနိုင်ငံသားတွေနားထဲမှာကြားလိုက်ရင်စစ်တပ်နဲ့ပေါင်းစားတဲ့အုပ်စုစစ်တပ်နဲ့ပေါင်းပြီးကြီးပွားလာတဲ့သူတွေလို့ပဲသိကြတယ်ပေါ့လေဆိုတော့အရင်တော့ကျွန်တော်တို့လက်လန်းစမိခဲ့တဲ့ခရိုနီကြီးတွေဆိုလို့ရှိရင်လားတစ်ချိန်လုံးပဲလူထုကလက်မခံဘူးလူထုကဒီအော်နှလုံးနာခဲ့တဲ့သူတွေပေါ့ဒါပေမဲ့သူတို့ဘယ်ချိန်ကြမှာအရှင်ရော့သွားလဲဆိုလို့ရှိရင်ဒေါန်ဆန်းစုကြည်အစိုးရတက်လာတဲ့အချိန်မှာဒေါန်ဆန်းစုကြည်နားမှာခဏတွေ့တော့သူတို့ရဲ့အပေါ်မှာရှိတဲ့နာကျင်မှုတွေကဒေါန်ဆန်းစုကြည်ရဲ့အရှိန်အဝါနဲ့တော်တော်လေးကိုရှော့ကြခဲ့တာကိုကျွန်တော်တကယ်ကိုမြင်ခဲ့ရတာပေါ့လေဆိုတော့အခုကအဲ့ဒီလူပုံကိုအာနာသိန်းစစ်ကောင်းဆောင်တွေဖမ်းထားတဲ့ပြီးတဲ့နောက်မှာဟလာဒီလိုခရိုနီအစ်စ်တွေထပ်ပွားလာမယ်ဒီအာနာသိန်းစစ်တပ်ရဲ့လက်အောက်မှာဖြစ်လာမယ်ခရိုနီတွေဆိုလို့ရှိရင်ဘလို့အလားအလာဆက်ရှိမလဲပေါ့လေကျွန်တော်ရှေ့မှာခုနကြုံခဲ့ဘူးတဲ့တာရကတွေကလည်းရှိတယ်ဆိုတော့ဒါကိုလည်းသုံးသပ်ပါအောင်ကောလို့ကျွန်တော်အဲ့ဒါအတူချုပ်ပဲကျွန်တော်ပြောရမယ်ဆိုတော့ပြည်သူလူထုကတထေးမမုံတချို့ကမြင်ကြတယ်ခရိုနီတချို့ကပြောကြတာရှိတယ်တထေးမုံတဲ့ယောဂရှိတယ်တို့တထေးမုံတယ်တို့ကျွန်တော်အဲ့လိုမပြောချင်ဘူးပြည်သူလူထုကခွဲခြားပြီးမြင်တတ်တယ်လို့တော့အ ਨੇ ဆုံးနဲ့ခွဲခြားမြင်တတ်တယ်လို့ကျွန်တော်ထင်တယ်ပြည်သူလူထုကခရိုနီကိုမုံတာပြည်သူလူထုကတထေးကိုမုံတာမဟုတ်ပြည်သူလူထုကတထေးကိုမုံမယ်ဆိုရင်အကြီးတောင်ဆန့်ကျင်ရေးတို့လူပြန်တော်ပရမဆန့်ကျင်ရေးတို့ရွှေပစုံမုတ်တဲ့ဆန့်ကျင်ရေးတို့ဆန့်ကျင်လို့ဆိုရတယ်အများကြီးတထေးတွေအများကြီးပဲတမအာဇီဝါနဲ့ကြီးပွားချမ်းသာခဲ့တဲ့တထေးအများကြီးပဲရှိတယ်ပြည်သူလူထုကသိပါတယ်နားလဲပါတယ်အဲ့တော့ဒီခရိုနီထဲမှာပဲအမှန်တရားကိုသိလို့သူတို့ဗတ်ပြောင်းတဲ့ခရိုနီတွေကျွန်တော်တို့တွေ့ခဲ့ဘူးတာကျွန်တော်ရှိပါတယ်ဒေါန်ဆန်းစုကြည်လက်ထက်မှာပေါ့နော်အခုချိန်นี้ဒုက္ခပေးခံနေရတဲ့ခရိုနီတွေရှိသလိုအခုချိန်မှာပဲပြန်ပြီးတော့ဗတ်ပြောင်းသွားတဲ့အကြောင်းပြန်ပြောင်းသွားတဲ့ခရိုနီတွေလည်းရှိတယ်ဆိုတာကိုပြည်သူတွေကသိကြတယ်ထင်ပါတယ်ဆိုတော့ပြန်ပြီးချုပ်ပြီးပြောမယ်ဆိုရင်တော့ဒီခရိုနီတွေနဲ့ဒီအရန်ကို corrupt ဖြစ်တဲ့အဂရိလိုက်စားမှုအရန်ကြီးတဲ့မိမိရဲ့အချိုးစီးပွားလုပ်တဲ့ဒီစစ်ကောင်းဆောင်တွေပေါ့နော်သူတို့တွေကိုရွေးပြီးတင်ခဲ့တာလည်း
ဗိုလ်ချုပ်မူကြီးတန်းရွှေနဲ့အုပ်စုဖြစ်တယ်ဆိုတော့တွေ့ရတယ်ပေါ့နော်တဘောကတကယ်ကိုတန့်စင်တဲ့ professional soldier တွေကိုရွေးတင်ကြတာမဟုတ်ပဲနဲ့သူတို့လိုပဲဒီပုတ်ထဲကဒီဘဲတွေကိုပဲရွေးပြီးတော့တင်ခဲ့လို့ပဲကျွန်တော်တို့မြင်တာကတော့ဒီလိုအခြေအနေကိုတိုင်းပြည်ဆက်ရောက်သွားတယ်လို့ပဲကျွန်တော်တို့သုံးသပ်လို့ရတာပေါ့နော်အဲ့တော့ဘာဖြစ်လာမလဲဘာတွေဖြစ်လာမလဲဆိုတဲ့မေးခွန်းဖြေမယ်ဆိုရင်တော့ဒါနဲ့ပတ်သက်ပြီးတော့နိုင်ငံတကာကကျွန်တော်တို့ကပြောသွားတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးနိုင်ငံတကာသိတာအရန်ကိုနေရရှိသေးတယ်ကျွန်တော်တို့ကပြောတဲ့ information တွေတကယ်ကို tip of the iceberg ကိုခေါ်မှကျွန်တော်တို့ information အသေးလေးတွေနည်းနည်းလေးတွေပဲကျွန်တော်ပြောနေသေးတဲ့အဆင့်ပဲရှိသေးတယ်တကယ်ဒီ information ကိုသိရတဲ့သူတွေကဒီ data တွေဒီ information တွေဒီ materials တွေသိရတဲ့သူတွေအများကြီးရှိရတယ်ဒီ information တွေကိုလည်းကျွန်တော်တို့စီကိုဟာလာနိုင်ငံတကာကိုတန်ယုံနေစီကိုပို့နေရတဲ့အပြည်တွင်းမှာအများကြီးရှိအောင်ကျွန်တော်တွေ့ရတယ်ဒီလူတွေကပဲဒီ information ကို provide လုပ်နေတာတွေဟာလာအခမဲ့ပေးနေတာပေါ့နော်ဆိုတော့ဒီလိုဟာတွေကိုသိစေချင်လို့ပေါ့နော်ဆိုတော့ကျွန်တော်တင်တဲ့ဒါတွေနဲ့ပတ်သက်ဘာတွေဖြစ်လာမလဲဆိုတော့အနောက်နိုင်ငံသိလာပြီဆိုရင်ခုနပြောတဲ့sanction ကိစ္စမျိုးတွေပို့ပြီးတော့ဖြစ်လာနိုင်ကြရှိတယ်ဒါပေမဲ့ sanction ဘယ်လောက်ထိ effective ဖြစ်မလဲပေါ့ဒါကမေးခွန်းထုတ်ဆက်ရှိတာပေါ့အဲ့တော့တကယ် effective ဖြစ်မှာကျွန်တော်တင်တယ်တကယ်ကို social punishment အဲ့တော့ပြည်တွင်းမှာရှိတဲ့ပြည်သူတွေပြည်ပမှာရှိတဲ့ပြည်တွင်းမှာရှိတဲ့ပြည်သူတွေရောအထက်မှာရှိတဲ့လူတွေရောအပြင်မှာရှိတဲ့လူတွေရောဒီလူတွေနဲ့ပတ်သက်ပြီးတော့တကယ်ကိုကြီးမားတဲ့ social punishment movement နဲ့ campaign တွေဖြစ်လာနိုင်ခြေရှိတယ်လို့ကျွန်တော်သုံးသပ်လို့ရတယ်။ဘာကြောင့်လဲဆိုတော့သူတို့အကြောင်းတွေကိုပို့ပြီးသိလေဒီလူတွေကအခုဆိုရင်တော့ချမ်းသာကြွယ်ရတဲ့သူတွေဖြစ်တယ်နိုင်ငံကလည်းတွားလို့ရတယ်ဒါပေမဲ့သူတို့တွေကအခုချိန်မှာအိန္ဒိယအိန္ဒိယထွက်လို့မရတဲ့Facebook ကော social media မှာရောသူတို့ဝင်ပြီးတော့ပြောရဲဆိုရဲတဲ့သူတွေကမဟုတ်တော့ဘူးဆိုတော့ကျွန်တော်တွေ့ရတယ်ပဲလေဟုတ်လားမကြခင်တဲ့ဗိုလ်ချုပ်ကြီးမောင်မောင်ကျော်ရဲ့သားဆိုရင်ဒီ April လ March လမှာဟလာចောင်းသားတွေចောင်းသူတွေလူငယ်တွေအသက်ခံနေရတဲ့အချိန်မှာအဲ့အသက်ခံနေရတဲ့ကိစ္စကို Twitter မှာတက်ပြီးတော့တက်ဖို့ကိစ္စကိုသူကိုယ်တိုင်ကတွေးလုပ်ခဲ့တယ်ဆိုတော့အခု writer မှာရေးခဲ့တာတွေရှိသလိုမျိုးပေါ့နော်ဒီလူတွေကအခုချိန်ပုံရှိုးကွယ်ရှိုးဖြစ်ကုန်ကြပြီလူတော်တွေမဝင်တော့ဖြစ်ကုန်ကြပြီပေါ့နော်ဆိုတော့အဲ့ဒါမျိုးတွေက social punishment တွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ကြီးမားတဲ့ line လုံးတွေ movement တွေပို့ပြီးရှိလာမယ်လို့ကျွန်တော်သုံးသပ်လို့ရပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က